မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ရန်ကုန်တိုင်းတွင်နေ့စဉ်လျှက်စစ်တပ်အားပြတ်တောက်မှုရှိနေပေမဲ့တပ်အားပြတ်တောက်မှုတွေမဖြစ်စေရေးကြိုတင်စီမံဆောင်ရွက်ကြပါလို့လျှက်စစ်ဝန်ကြီးပြောတယ်ဆိုတဲ့သတင်းမြန်မာမှာလက်ရှိဖြစ်ပေါ်နေတဲ့ခြေနေတွေကြောင့် H&M Zara နဲ့ Primark ကဲ့သို့ထိပ်တန်းမှတ်စိတ်များပါဝင်သည့် ACT အဖွဲ့ကပြည်တွင်းမှာလုပ်ငန်းတွေရပ်ဆိုင်းလိုက်ပြီဆိုတဲ့သတင်းကိုယ်စလဲတစ်ခန့်အထားပြီးဖြစ်လို့တာဝန်ပြီးဆုံးသွားပြီဖြစ်တဲ့ကုလရဲ့မြမထူးကိုစလဲရုံကန်ကိုနေပြည်တော်မှာဆက်ထား권မပြုတ်ဘူးလို့စစ်ကောင်စီထုတ်ပြန်တယ်ဆိုတဲ့တင်တမ်းမြစ်ထားတဲ့အစွန်ရောက်လွတ်ရက်တွေမှာပါဝင်ခဲ့တဲ့အမေရိကန်စစ်မှုထမ်း100ဦးရှိတယ်လို့ပင်တဂွန်ပြောကြပြီးလက်ညှိုးချက်အစ်စ်တွေထုတ်ပြန်တယ်ဆိုတဲ့တင်ကွန်မန်ဒါတမူးလို့နာမည်ပေးထားတဲ့လက်ဆောင်ခွေးလေးကိုအင်ဖြူရောကနေတပ်ပရာဘိုင်တန်ကြိုဆိုတယ်ဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တဲ့ပုဂ္ဂိုလ်ကတော့ရန်ကုန်တိုင်းတွင်နေ့စဉ်လျှက်စစ်တပ်အားပြတ်တောက်မှုရှိနေပေမဲ့တပ်အားပြတ်တောက်မှုတွေမဖြစ်စေကြိုတင်စီမံဆောင်ရွက်ကြပါလို့လျှက်စစ်ဝန်ကြီးပြောတယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးကြပါမယ်ရန်ကုန်တိုင်းတွင်နေ့စဉ်လျှက်စစ်တပ်အားပြတ်တောက်မှုတွေရှိနေပေမဲ့တပ်အားပြတ်တောက်မှုတွေမဖြစ်စေကြိုတင်စီမံဆောင်ရွက်ကြဖို့လျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်တန်းဦးကပြောဆိုလိုက်ပါတယ်ဒီဇင်ဘာလ20ရက်နေ့ကပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းတွင်လျှက်စစ်တပ်အားတို့မြင့်ဖြန့်ပြူပေးနိုင်ရင်းနဲ့တရားစနစ်တင်းငိတ်တိုးတက်ကောင်းမွန်စေရေးလျှက်စစ်တအားရုံးနေပပြောက်မှုကြဆင်းစေရေးတို့အတွက်လုပ်ငန်းညှိနှိုင်းစည်းဝေးမှာယခုလိုပြောကြားခဲ့တာပါ။စက်မှုစုံများအတွက်လျှက်စစ်တအားပြေဝဖြန့်ပြူပေးဖို့နိုင်ရေးတရားခွဲယုံများတိုးချဲ့တိစောက်သွားဖို့လိုအပ်ပါတယ်။တရားခွဲယုံများအစင်းမြင့်ပြုပြည်ရေးနဲ့တရားပြတ်တော့မှုရုံးနေကြဆင်းစေရေးတို့အတွက် Transformer များတရားခွဲယုံသုံးပစ္စည်းများနဲ့တရားလိုက်များကြက်ခံရီတို့ကိုစဉ်ဆက်မပြတ်စစ်ဆေးဆောင်ရွက်သွားရမှာဖြစ်ပါတယ်။တရားပြတ်တော့မှုမဖြစ်စေရေးကြိုတင်စီမံဆောင်ရွက်သွားဖို့လည်းလိုပါတယ်လို့၎င်းကပြောပါတယ်။လက်ရှိမှာပို့ထရောင်မြို့နယ်တန်လျက်ဆွန်းရှိလျှက်စစ်တပ်အားပို့လွှတ်ရေးနဲ့ကုတ်ကဲဦးစီးဌာနမှာ 230kV တာဂီတာတီရာတရားလိုင်း 5.3 မိုင်နဲ့ 230 မြေဆောင်66မြေဆောင် 71kV တီရာပင်မတရားခွဲရုံကိုတိစောက်ဖို့အကောင့်တဲပေါ်ဆောင်ရွက်နေတယ်လို့သိရပါတယ်။အဆိုပါစီမံကိန်းကို2022-2023ဘဏ္ဍာရေးနှစ်မှာစတင်အကောင့်ထည့်ဖို့တိစောက်သွားဖို့ရည်မှန်းဆောင်ရွက်လျက်ရှိပြီးထိုတအားလိုက်တဲ့ဓာအကွက်ရုပ်ပြည်စည်းဝါကရန်ကုန်မြို့ရဲ့နှစ်စဉ်တိုးတက်သုံးဆွဲလာတဲ့ဝင်အားတွေကိုဖြည့်ဆည်းပေးနိုင်မဲ့အပြင်ရန်ကုန်မြို့စီရင်တရားနယ်နိမိတ်တွင်ဓာအပြတ်တော်မှုဖြစ်ပေါ်ပါကအခြားဓာအလိုက်တစ်လိုက်မှာပေးပို့ပြီးလျက်စစ်ဓာအပြတ်တော်မှုကိုရုံးနေသွားစေရည်စီမံဆောင်ရွက်ထားတာလည်းဖြစ်ပါတယ်မြန်မာမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့် H&M Zara နဲ့ Primark ကဲ့သို့ထိပ်တန်းအမှတ်စိတ်များပါဝင်တဲ့ ACT အဖွဲ့ကပြည်တွင်းမှာလုပ်ငန်းတွေရပ်ဆိုင်းလိုက်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့လုပ်ငန်းတွေလွတ်လပ်စွာလည်ပတ်နိုင်ခြင်းမရှိတာကြောင့် H&M Zara ပိုင်ရှင် Inditex နဲ့ Primark ကဲ့သို့ထိပ်တန်းအမှတ်စိတ်များပါဝင်တဲ့ Asian Collaboration Transformation ACT အဖွဲ့ကပြည်တွင်းမှာလုပ်ငန်းလွှတ်ဆောင်ချက်များကိုရပ်ဆိုင်းသွားတော့မယ်လို့ထုတ်ပြန်လိုက်ပါတယ်။နာမည်ကျော် H&M Zara နဲ့ Primark တစ်စိတ်များမှာဈေးကွက်တွေအဝတ်အစားအိတ်နဲ့ဖိနပ်အစရှိသည်တို့ကိုထုတ်လုပ်လျက်ရှိပြီးမြန်မာနိုင်ငံရှိအထည်ကျွတ်လုပ်ငန်းများထံသို့အထည်မှယူကအလုပ်သမားများအတွက်လုပ်ကင်ပေါင်းများစွာဖန်တီးပေးနိုင်တဲ့လုပ်ငန်းလည်းဖြစ်ပါတယ်။ February 1ရက်နေ့နောက်ပိုင်းကစပြီးတော့ပြည်တွင်းကအလုပ်သမားတမကအဖွဲ့များကြုံတွေ့နေရတဲ့အခက်အခဲတွေကြောင့်အခုလိုရန်နာဖို့ဆုံးဖြတ်လိုက်ခြင်းဖြစ်သလိုမြန်မာနိုင်ငံကုန်ထုတ်နယ်စက်မှုလက်မှုလုပ်သမားများဖွဲ့ချုပ် IWFM ရဲ့လက်ရှိခြေနေအောက်မှာလွတ်လပ်စွာလည်ပတ်နိုင်ခြင်းမရှိတာက ACT လုပ်ငန်းတွေမှာနှုတ်ထွက်ရခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံအနေနဲ့2018ခုနှစ်မှာစတင်က ACT ဦးစားပေးနိုင်ငံဖြစ်လာခဲ့ပြီးလက်ရှိခြေနေတွေကြောင့်ယခု2021ခုနှစ်ဒီဇင်ဘာလမှာအဖွဲ့ဝင်တွေကမြန်မာနိုင်ငံမှာ ACT ရဲ့လုပ်ငန်းဆောင်ရွက်မှုတွေကိုရပ်ဆိုင်းဖို့ခက်ခဲတဲ့ဆုံးဖြတ်ချက်တွေချမှတ်ခဲ့ရတယ်လို့ဆိုပါတယ်။ACT အနေနဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေများပြောင်းလဲပါက၎င်းရဲ့အနာဂတ်မှာထိတွေ့ဆက်ဆံမှုများကိုအကဲဖြတ်လွှတ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။လက်ရှိအချိန်မှာ February 1ရက်နေ့နောက်ပိုင်းကစပြီးတော့ပြည်တွင်းမှာအခြေစိုက်တဲ့နိုင်ငံတကာကုမ္ပဏီကြီးတွေကသူတို့ရဲ့လုပ်ငန်းတွေကိုရပ်ဆိုင်းပိတ်သိမ်းမှုတွေပြုလုပ်လာကြတာလည်းဖြစ်ပါတယ်။ကိုယ်စားလှယ်တစ်ခန့်အထားပြီးဖြစ်လို့တာဝန်ပြီးဆုံးသွားပြီးဖြစ်တဲ့ကုလရဲ့မြန်မာထူးကိုယ်စားလှယ်ရုံးခန်းကိုနေပြည်တော်မှာဆက်ထား권မပြုဘူးလို့စစ်ကောင်စီထုတ်ပြန်တဲ့ဆွေတရင်ကိုတင်ဆက်ပေးကြပါရစေ။ကုလသမဂ္ဂတွင်မှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Mrs. Christine Sharana Bagana ရဲ့ရုံးခန်းကိုနေပြည်တော်မှာဆက်ထား권မပြုတော့ဘူးလို့စစ်ကောင်စီကထုတ်ပြန်လိုက်ပါရစေ။မ
မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Mrs. Christine Sharana Bagna ရဲ့ရုံးခန်းကိုနေပြည်တော်မှာ2018ခုနှစ်ကစပြီးတော့ဖွင့်လှစ်ခဲ့ပြီးပူးပေါင်းဆောင်ရွက်ခဲ့လို့အော်တိုဘာလ25ရက်ပါကုလသမဂ္ဂရဲ့ထုတ်ပြန်ချက်အရကုလသမဂ္ဂတွင်ရင်မှုချုပ်ကမြန်မာအတွက်ကိုယ်စားလှယ်တည်ခန့်အကြောင်းနဲ့ Mrs. Christine Sharana Bagna နေရာမှာဆက်ကပ်မယ်လို့ထုတ်ပြန်တာကြောင့်သူမရဲ့တာဝန်ပြည့်စုံပြီဖြစ်၍၎င်းရဲ့ရုံးခန်းကိုမြန်မာနိုင်ငံမှာဆက်ထားရှိခြင်းမပြုတော့တာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့နိုင်ငံတကာနိုင်ငံပေါ်ဥတီချမှတ်တဲ့အဆိုပါချုပ်ပြတ်ချက်များမှာထွက်ပေါ်တဲ့လုပ်ပိုင်ခွင့်များကိုအစဉ်တစိုက်ဆန့်ကျင်ကန့်ကွက်ခဲ့ပေမဲ့လည်းကုလသမဂ္ဂနဲ့ပူးပေါင်းဆောင်ရွက်မှုကိုပြသတဲ့အနေနဲ့ Mrs. Christine Bagna နဲ့ကိစ္စရပ်တစ်ခုချင်းစီလိုက်ပူးပေါင်းဆောင်ရွက်ခဲ့ပြီး၎င်းရဲ့ရုံးခန်းကိုမြန်မာနိုင်ငံမှာဖွင့်လှစ်ခွင့်ပြုခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ယခုက Christine Bagna ရဲ့တာဝန်ပြီးဆုံးပြီဖြစ်ကြောင်းသိရှိရတာကြောင့်၎င်းရဲ့ရုံးခန်းကိုမြန်မာနိုင်ငံမှာဆက်လက်ထားရှိခြင်းမပြုရန်ဆုံးဖြတ်ခဲ့ကြောင်းနိုင်ငံခြားရေးဝန်ကြီးဌာနမှကုလသမဂ္ဂဘက်သို့ဒီဇင်ဘာလ20ရက်နေ့မှာအကြောင်းကြားထားရှိပြီးဖြစ်တယ်လို့ဆိုပါရယ်။လက်ရှိမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂထူးကိုယ်စားလှယ်ခရစ်စတင်ဘာဂနာရဲ့နေရာမှာထူးကိုယ်စားလှယ်အသစ်ဖြင့်နိုလန်ဟေဇာကိုခန့်အပ်ထားတာလည်းဖြစ်ပါရယ်။ဆက်လက်ပြီးတားမြစ်ထားတဲ့အစွန်းရောက်လျက်တွေမှာပါဝင်ခဲ့တဲ့အမေရိကန်စစ်မှုထမ်း100ဦးရှိတယ်လို့ပင်တဂွန်ပြောကြားပြီးလက်ညှိုးချက်အသစ်တွေထုတ်ပြန်တဲ့ဆွဲသတင်းကိုတင်ဆက်ပေးကြပါရယ်။တမ်းမြစ်ထားတဲ့အစွန်းရောက်လျက်တွေမှာပြီးခဲ့တဲ့နှစ်ကအမေရိကန်စစ်မှုထမ်း100ဦးလောက်ပါဝင်ခဲ့တယ်လို့အမေရိကန်စစ်ဌာနချုပ်ပင်နီဂွန်ကတင်းလာနေမှာပြောကြားခဲ့ပြီးစစ်မှုထမ်းတွေလိုက်နာရမယ်လမ်းညွှန်ချက်အသစ်တွေကိုထုတ်ပြန်လိုက်ပါတယ်။တပ်ဖွဲ့တွေအတွင်းအစွန်းရောက်ဝါဒကိုတိုက်ဖျက်ဖို့ကာကွယ်ရေးဝန်ကြီးဌာနရဲ့မူဝါဒတွေကိုပြန်သုံးသပ်ရန်ပင်နီဂွန်အကြီးအကဲအယ်ရိုင်းအော့စတင်က2021ခုနှစ်ဖေဖော်ဝါရီလပိုင်းအတွင်းကညွှန်ကြားခဲ့တာပါ။သမ္မတဟောင်းဒေါ်နယ်ထရန့်ကိုထောက်ခံတဲ့လူတွေကဇန်နဝါရီလ6ရက်နေ့မှာအမေရိကန်လွှတ်တော်ကိုတိုက်ခိုက်ခဲ့မှုတွင်အမေရိကန်စစ်ဘက်ဆိုင်ရာဝန်ထမ်းဟောင်းတွေပါဝင်ပြီးတဲ့နောက်အမေရိကန်ကာကွယ်ရေးဝန်ကြီးအယ်လွိုင်းအော့စတင်ကမူဝါဒတွေပြန်သုံးသပ်ဖို့ညွှန်ကြားခဲ့တာဖြစ်ပါတယ်။အမေရိကန်စစ်မှုထမ်းတွေအနေနဲ့သူတို့ကြံသစ္စာချိန်ဆထားတဲ့အချိန်လေးစားသမှုရှိပြီးဂုဏ်သိက္ခာနဲ့တာဝန်ထမ်းဆောင်ရမှာဖြစ်ပါတယ်။အမေရိကန်ရဲ့ဖွဲ့စည်းပုံကိုကာကွယ်ရပါမယ်။ဒီလိုဆွံ့ရောက်လျက်တွေမှာစစ်မှုထမ်းနည်းနည်းလေးလောက်ပဲပါဝင်ခဲ့တယ်လို့ကျွန်တော်တို့ယုံကြည်ထားပါတယ်လို့အော့စတင်ကပြောဆိုခဲ့ပါတယ်။စစ်ဆေးမှုပြုလုပ်ခဲ့ရမှာတားမြစ်ထားတဲ့အစွန်းရောက်လုပ်ရက်တွေမှာပြီးခဲ့တဲ့နှစ်ကပါဝင်ခဲ့တဲ့တာဝန်ထမ်းဆောင်စင်းနဲ့အရန်စစ်မှုတဲ့တရာလောက်ပါဝင်ခဲ့တာတွေ့ရတယ်လို့ပင်တဂွန်ရဲ့ပြောရေးဆိုခွင့်ရှိသူဂျွန်ကာပီကပြောကြားထားပါတယ်။သူတို့တွေကဘယ်လိုမျိုးလုပ်ရက်တွေမှာပါဝင်ခဲ့ကြတယ်လဲဆိုတာကိုတော့ဂျွန်ကာပီကထုတ်ပေါ်ပြောကြားခြင်းမရှိခဲ့ပေမဲ့တားမြစ်ထားတဲ့ပြုမှုတွေဖြစ်တဲ့ပြည်တွင်းကြံဖတ်မှုဒါမှမဟုတ်အစိုးရကိုဖြုတ်ချဖို့ကြိုးပမ်းမှုတွေမှာပါဝင်ခဲ့တာဖြစ်တယ်လို့အမေရိကန်သတင်းချုပ်ကဖော်ပြထားတာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကွန်မန်ဒါတမူးလို့နာမည်ပေးထားတဲ့လက်ဆောင်ခွေးလေးကိုအင်ဖြူရောကနေတမရဘိုင်ဒန်ကြိုဆိုတဲ့ဆွဲသတင်းကိုတင်ဆက်ပေးကြပါမယ်။အမေရိကန်တမရဂျိုးဘိုင်ဒန်ကလက်ဆောင်ရတဲ့ကွန်မန်ဒါတမူးလို့နာမည်ပေးထားတဲ့ခွေးလေးတစ်ကောင်ကိုအင်ဖြူရောကနေကြိုဆိုခဲ့ပါတယ်။အင်ဖြူရောကနေကြိုဆိုပါတဲ့တမူးလို့ရေးသားထားတဲ့စာကြောင်းနဲ့အတူဘိုင်ဒန်ကသူ့ရဲ့တရားဝင် Twitter အကောင့်မှာခွေးလေးကိုကြိုဆိုနေတဲ့တပ်ပုံကိုဖော်ပြခဲ့တဲ့ပြင်အင်ဖြူရောနဲ့မှရှောက်သွားနေပုံနဲ့သူ့စီကိုဘောလုံးပစ်ပေးပုံတွေကိုရိုက်ကူးထားတဲ့ဗီဒီယိုဖိုင်တွေကိုလည်းဖော်ပြခဲ့ပါရယ်အဆိုပါခွေးလေးဟာသမရဘိုင်ဒန်ရဲ့တခြားခွေးနှစ်ကောင်ကပေါက်တဲ့ဂျာမန်တိုးထင်းခွေးမျိုးခွေးသားပေါက်ဖြစ်ပုံရပါရယ်အင်ဖြူရောတောင်ဘက်မြက်ခင်းပြင်မှာထိုခွေးလေးရှောက်ပြေးနေတာကိုတွေ့ရပြီးတဲ့နောက်တရက်ကြာမှ CNN သတင်းကအဆိုပါခွေးလေးအကြောင်းကိုပထမဆုံးဖော်ပြခဲ့ပြီးဘိုင်ဒန်ရဲ့မိသားစုကသူ့ကိုလက်ဆောင်ပေးလိုက်တာဖြစ်တယ်လို့ဖော်ပြခဲ့ပါရယ်သမရဘိုင်ဒန်ဟာအမေရိကန်စစ်တပ်ရဲ့တမူးချုပ်ဖြစ်တာကြောင့်ခွေးလေးရဲ့နာမည်ကိုတမူးလို့ပေးထားတာဖြစ်ပုံရပါရယ်ဘိုင်ဒန်ဟာသူ့ရဲ့ခြားခွေးနှစ်ကောင်ကိုဇန်နဝါရီလကအင်ဖြူရိုစီခေါ်ယူလာခဲ့ပြီးချမ်လို့အမည်ရတဲ့ခွေးလေးဟာဇွန်လကအသက်73နှစ်အရွယ်မှာတည်ဆုံသွားခဲ့ပါတယ်။မေဂျာလို့နာမည်ပေးထားတဲ့နောက်ခွေးလေးတစ်ကောင်ကတော့ခွေးကြိုက်တဲ့ဖြစ်ရပ်တွေမှာအကြိမ်ကြိမ်ပါဝင်ခဲ့ပြီးတဲ့နောက်ဒေလာဝဲယားကိုပြန်ပို့ပေးခဲ့ရတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။Thank you.